မလေးရှားကျတော့ဒီနာမည်အတိုင်းပဲပေါ့เนาะကျွန်တော်တို့ကမလေးရှားမှာရှိတဲ့ University အကောင်းဆုံးနေဒီ IMU အပါဝင် University အကောင်းဆုံးနေနဲ့ချိတ်ဆက်ထားပါတယ်အာကျွန်တော်တို့ ਨੇ popular ဖြစ်တဲ့program တွေကတော့မလေးရှားအနေနဲ့တစ်ဆင့်ဘာလို့ပဲ UK ရော Australia ရော US ရော Canada ရောဒီအကြောင်းတွေမှာကျောင်းသွားတက်ချင်နေဆိုရင်လည်းကျွန်တော်တို့ကဒီလို transfer အပါသွေးတွေရှိတဲ့အတွက်အာကျွန်တော်တို့ ਨੇ ဟိုဒီ program တွေကတော့ဒါ popular အဖြစ်ဆုံး program တွေပေါ့เนาะအာမြန်မာနိုင်ငံနဲ့မလေးရှားနဲ့ဘာကွာလဲဆိုတော့မလေးရှားရော international experience ရှိရပါတော့ဘာလို့ဆိုတော့ international experience ဆိုတော့ကျွန်တော်ကဲတော့ TV ကိုကြည့်သွားလဲကောင်းပါတယ်အတက်ကြပါပေါ့နော်ကောင်းပါတယ်အနည်းဆုံးတော့အမြင်တွေပြောင်းကုန်တာပေါ့ဒီမလေးရှားမှာရှိတဲ့တူတွေမလေးရှားလူတွေဆိုတော့များမြန်မာလူသားနဲ့လူ့ကမာလို့ထင်နေကြတာဗျအဲ့လိုမျိုးမြန်မာနိုင်ငံတူတွေအဲ့လိုမျိုးကျောင်းလာတတ်တော့မယ်ကျောင်းလာတတ်မယ်ဆိုလို့ရှိရင်ပြောပြောသေးတယ်မလားအာ single ပြောင်းလဲတဲ့အမြင်တွေဖြစ်လာမှာပေါ့နော်ကောင်းပါတယ် good ဒီလိုလေးမစားကြမှာဖိလစ်ကိုဒီ channel နဲ့ page ကို like and follow လုပ်လာတယ်လို့ဆိုလို့ရှိရင်တော့ like and follow လုပ်သွားဖို့ဖိလစ်ကကြံပေးချင်ပါတယ်အဲ့တော့ဖိလစ်တို့အလုံးကြည့်ပြီဆိုလို့ရှိရင်စားလိုက်ရအောင်ဒါပေမဲ့ဒီ video ရဲ့အဓိက page နဲ့ message ကဒါမဟုတ်ပါဘူးဖိလစ်အဓိက page နဲ့ message ကပါလဲဆိုတော့စားတဲ့ English ကိုရွေးချယ်မယ်ဆိုလို့ရှိရင်ပေါ့နော်ဖိလစ်အဓိကဒီကိုလာမတက်မယ်ဆိုတာနဲ့သိထားရမယ်အဓိကပါလဲဆိုတော့မိဘရဲ့ sporting ကောင်းမှုလွယ်ပါတယ်အကယ်မိဘရဲ့ sporting မကောင်းဘူးဆိုလို့ရှိရင်တော့ဒီမလေးရှားအဆင်မပြေဘူးလားတိလားအဘယ်လိုအဆင်ပြေဘူးလဲဆိုတော့ဒီမလေးရှားက US တို့ UK တို့ Canada တို့ Aussie တို့လိုမျိုးအဲ့လိုပတ်တိုင်းအလုံးရှိဘူးအကုန်လုံး full time job တွေများတယ်အဲ့လိုမျိုးဆိုတော့ Philippines ကျောင်းတက်ရင်းနဲ့ Philippines အလုံးလုံးမယ်ပြီးတော့ Philippines ပြောမယ်ဆိုလို့ရှိရင်တော့ဗျာ working stardom ပေါ့ working stardom တော့ဆိုလို့ရှိရင်တော့မလေးရှားအဆင်ပြေပါဘူးပေါ့နော်ဒါကြောင့်မလို့အဲ့ဒီကွာ working stardom ကိုကြီးချက်မယ်ဆိုလို့ရှိရင်တော့ဒီ Asia တက် Philippines ဒီ UK တို့ US တို့ကိုပြီးတော့ပါတင်လို့ဆိုတော့အကြံပေးချင်ပါတယ်။ဒါမှတစ်ခုရှိတာကဘာလဲဆိုတော့ကိုကကျောင်းပည့်ရက်တွေမှာဆယ်တနင်္ဂနွေကျောင်းပည့်ရက်တွေမှာကိုကအဲအလုပ်လုပ်ချင်တယ်ဆိုလို့ရှိရင်တော့ရချင်ရမယ်ပေါ့နော်။ဥပမာဖီလိုဒီစားတော့ဆိုင်တို့ကိုဖီလိုသွားပြီးတော့ဒီလိုမျိုးပြောမှာပေါ့နော်။ငါကျောင်းတက်နေတာ။ကျောင်းတက်နေတာဖီလိုကျောင်းမလို့ဆယ်တနင်္ဂနွေဆိုလို့ရှိရင်တော့အလုပ်လာရှောက်လို့ရမလားပေါ့နော်။ငါဖီလိုကျောင်းစားတော့ဆိုင်တွေမှာဆယ်တနင်္ဂနွေသွားရှောက်ခိုင်းတာလေဆိုတော့ဆယ်တနင်္ဂနွေမှာကဗျာကျောင်းပည့်ရက်တွေဖီလိုတို့ကျောင်းမလို့စားတော့ဆိုင်တွေမှာတို့လည်းအရင်ကြတယ်။လူတွေကြတယ်ဆိုတော့အဲ့ဒီအချိန်မှာအတန်းချော့အလုပ်အောင်လုပ်တူတွေတချို့ဆိုင်ဆိုလိုအပ်တယ်ပေါ့နော်တချို့ဆိုင်ကမလိုဘူးသူနဲ့သူပြည်နေပြီလားအဲ့လိုမျိုးပေါ့အဲ့တော့လိုအပ်တယ်ဆိုလို့ရှင်တော့သွားရှောက်ဖိလစ်ဘာဖြစ်လို့ဒီစကားပြောလဲဆိုတော့ဖိလစ်အရင်ကလုခဲတဲ့ဒီအလုပ်မှာပေါ့နော်တရုတ်နဲ့ဂျပန်ကာပြားလေးတယောက်ရှိတယ်တရုတ်နဲ့ဂျပန်ကာပြားလေးကသူကဒီဖိလစ်တို့ဆိုင်မှာအလုပ်လုပ်တယ်ပေါ့နော်အလုပ်လုပ်ရင်းနဲ့မှသူကအကြောင်းတက်တယ်သူစနေတဲ့နေ့နေ့ဆိုလို့ရှင်သူ့ကိုခေါ်တယ်လို့လို့မို့အကျန်းရည်တွေဆိုလို့ရှင်သူမလာဘူးပေါ့နော်အဲ့လိုမျိုးလုခဲတဲ့သူလည်းရှိတယ်ပေါ့နော်အဲ့တော့ဖိလစ်တို့မြန်မာတွေလည်းဒီမလေးရှားမှာအလုပ်လာလုပ်မှာဆိုလို့ရှင်အဲ့လိုမျိုးအထိုင်းချုပ်ကိုဖိလစ်တို့ဒီနိုင်ရီပိုင်းထက်အဲ့လိုမျိုးဒီမှာပုံများတာကလေအဲ့လိုနေ့တနေ့လုံးပတ်တိုင်းပြောမှာဆိုလို့ရှိရင်စနေတဲ့နေ့ငွေနေ့ရက်ပတ်တိုင်းစနေလွတ်တွေလာဆင်းတော့မရဟိုအဲ့လိုမျိုးပေါ့အဲ့လိုမျိုးနိုင်ရီပိုင်းပတ်တိုင်းရတော့မရှိဘူးပေါ့နော်အဲ့လိုမျိုးပါအဲ့တော့အဓိကဖိလစ်ချုံပြီးပြောမှာဆိုလို့ရှိရင်နော်မလေးရှားမှာလွတ်လာလို့မယ်ဆိုလို့ရှိရင်မိဘရဲ့ sporting ကောင်းမှာအလုပ်လာလို့ပါမလေးရှားမှာလွတ်လာလို့မယ်ဆိုလို့ရှိရင်မိဘရဲ့ sporting ကောင်းမှာအလုပ်လာလို့ပါအကယ်၍မိဘရဲ့ sponsor မကောင်းဘူးဆိုလို့ရှိရင်တခြားနိုင်ငံတွေကိုဘယ်လိုပြောမလဲရွေးပါကိုအကယ်၍မိဘရဲ့ sponsor မကောင်းဘူးဆိုလို့ရှိရင်တော့ဒီမလေးရှားကအဆင်ပြေဘူးပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်တော့အဲလိုကြောင်းတက်ရင်လည်းလှုပ်လှုပ်ချင်တာမျိုး walking and starting ကိုကဖြစ်ချင်တယ်လှုပ်ချင်တာဆိုလို့ရှိရင်တော့တခြားနိုင်ငံတွေရွေးလိုက်ပါဒီမလေးရှားကတော့ walking and starting အတွက်အဆင်ပြေပါဘူးအကယ်ဒီဘက်မှာနှစ်ရက်အလုပ်လုပ်မယ်ဆိုလို့ရှိရင်တော့မှတစ်လလုံးသာပြန်ဆိုလို့ရှိရင်အဲလိုကိုရဲ့ဘယ်လောက်မှကောင်းမှာမဟုတ်ဘူးရတယ်လားအဲလိုโอเคအဲ့တော့တိုင်းလာလို့ရှင်လာပါအားလုံးကိုကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ် Thank you for watching နောက်တဲ့ video မှာတွေ့ဆိုချင်ပါသေးတယ်